မိတ်ဆွေဒီ game မသိလားဒီ game မသိဆိုရင်ကျွန်တော်သင်ကောင်းပါချင်ပါတယ်ဒါမြန်မာဖန်တီးရတဲ့ game ပါအဲ့တော့ဒီ game နာမည်က Silent Reverie လို့ခေါ်တယ်ဒီ game ချင်းချုပ်ပြောရမယ်ဆိုလို့ရှိရင်ကောင်းလေးနေနဲ့ဆော့ရပြီးတော့ဒီ action adventure မှာ survival horror ပုံစံမျိုးဆော့ရမှာပေါ့เนาะကျွန်တော်တို့ထွက်ပြေးရမယ်အနောက်နေကိုလိုက်ဖြုတ်လို့ပေါ့အဲ့တော့ကိုလူက game မှာအဆက်ဆိုလို့ရှိရင်ဒီ game ကိုသိလိမ့်မယ် inside တို့တခြား game နဲ့ဆင်တာသတိထားမိလိမ့်မယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်ဒီညီလေးစံခုမြတ်ဖို့ Monobike game ကိုဟာ Little Nightmare တို့ Inside တို့ကို inspiration ယူလာပြီးတော့သူကိုယ်တိုင်ဖန်တီးရပါတော့သူဒီမျိုး game ဖန်တီးရတယ်တော့ကြာအဲ့တော့ဒီ game လေးကကျွန်တော် Play Store မှာရနေပြီကျွန်တော်နောက်ထပ်မြန်မာ game တွေထပ်လာဖို့ရှိသေးတယ်အဲ့တော့မိတ်ဆွေကဒီ game ကိုစိတ်ဝင်စားတယ်မြန်မာ game တွေအားပေးချင်တယ်ဆိုရှင် Play Store ပေါ်မှာ Silent Reverie လို့ရှာပြီးတော့သွားဆော့လို့ရပါပြီအဆုံးထိကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်